ာမျိုးလင့်ချင်းအသားလွှင့်အစီအစဉ်မှာလေလိုင်းတံတောတရှင်များကိုမင်္ဂလာပါလို့နှုတ်ခွန်းဆက်တာလိုက်ပါရရှင်။တောတရှင်များရှင်ခရစ်တက္ကီ2013ခုနှစ်မေလ23ရက်မြန်မာတက္ကီ1395ခုနှစ်ကဆုံလဆန်14ရက်ကြာသပတေးနေ့မျိုးလင့်ချင်းအသားမြန်မာအစီအစဉ်များကိုစတင်ပါလို့ပါရရှင်။အစီအစဉ်ကိုနာနဲ့6နာရီမိနစ်30မှ9နာရီအထိ16မီတာကီလိုဟတ်စ်1653တုံညညပိုင်း9နာရီမှ9နာရီမိနစ်30အထိ16မီတာကီလိုဟတ်စ်15015မှနေ့စဉ်အတန်လွင့်ပေးနေပါတယ်ရှင်တောတာရှင်များရှင်ဒီကနေ့ကြာသပတေးနေ့မှာထုတ်လွှင့်မယ့်အစီအစဉ်များကတော့ရှင်နှစ်အတွက်မင်္ဂလာမိုးပဝန်းကျင်အကြောင်းသိကောင်းစရာစာဖတ်သူကန္တာတို့ဖြစ်ပါတယ်ရှင်သောတာရှင်များရှင်ဒီကနေ့ပထမဦးဆုံးထုတ်လွှင့်ပေးမယ့်အစီအစဉ်ကတော့ဒီနေ့အတွက်မင်္ဂလာမိုးအစီအစဉ်ဖြစ်ပါတယ်ရှင် I don't know e a g o s h e I don't know e l a g a i sue yue lan pya du mong mai lan to ta shin mya twet mingla shi daw ne yet ye phit si wo di ne twet mingla mo a si sin a phin khawra phaya thakin go mait set pe pya de yo ma o wa da sa khan ji nga a nge khnit kan ni shit ko jano phat chin ma de chauk ma daw tu a twet chaung a te khan mi tu shi ga yi သူတော်ကောင်းအတွက်ကြောင့်အသေးခံဝန်တော်သူရှိကောင်းရှိလိမ့်မည်မှန်စေတော့ငါတို့သည်အပြစ်ရှိစီကပင်ခရစ်တော်သည်ငါတို့အတွက်ကြောင့်အသေးခံတော်မူ၏ကျွန်တော်တို့အတွက်သခင်ယေရှုခရစ်တော်ကအသေးခံဖို့ဆေးလို့ချင်းမခံရမီဖခင်သခင်ကကျွန်တော်တို့ကိုလူကောင်းတယောက်ဖြစ်ဖို့အဲ့ဒီအချိန်ကိုစောင့်စားမနေနိုင်ပါဘူးကျွန်တော်တို့မှာအပြစ်ရှိနေစေမှာပင်ကျွန်တော်တို့အတွက်အပြစ်ကနေဖြေလို့ပေးနိုင်ဖို့ရန်ကျွန်တော်တို့ထံကိုကိုရော်ရှင်ကိုဆေလွတ်ခဲ့ပါတယ်အခုချိန်မှာကိုရော်ဆောင်ရွက်ခဲ့ရတဲ့အမှုတော်ကိုဆက်လက်ဆောင်ရွက်ဖို့ရန်ကျွန်တော်တို့ကိုခရစ်တော်ကဖိတ်ခေါ်နေပါတယ်ကျွန်တော်ရဲ့ဘဝအသက်တာမှာကိုယ်တိုင်ပြောတာနဲ့ကိုယ်တိုင်လုပ်တာတစ်ခါတလေလက်တွေ့တစ်ထပ်တည်းကြာချိန်မှကြာပါလိမ့်မယ်ဖခင်သခင်ရဲ့ကျေးဇူးတော်ကိုကျွန်တော်တို့ရှာဖွေနေပေမဲ့ကိုကြိုးရှာရင်းနေရလဲရောထွေးနေပါလိမ့်မယ်တစ်ခါတရံမှာကျွန်တော်တို့အတွက်ကျေးဇူးတော်ဆိုတာထင်ရှားနေစီပေမဲ့ကျွန်တော်တို့ဘက်ကနေကိုကြိုးရှာမှုတွေကလည်းပို့ပြီးတော့ကြိမ်ဖန်များစွာတွေ့ရပါလိမ့်မယ်ကျွန်တော်အလုပ်ထက်စဝင်ကစားအချိန်မှာကျွန်တော်အထက်တန်းကျောင်းတစ်ကျောင်းမှာအမျိုးသားဘော်ဒါဆောင်အမျိုးသားဘော်ဒါအုပ်အနေနဲ့ကျွန်တော်တာဝန်ထမ်းဆောင်ရပါတယ်တမာကျန်းစာဘာသာရပ်နဲ့အခြားဘာသာရပ်တွေကိုလည်းသင်ကြားရတဲ့ကျောင်းဆရာတူဖြစ်ပါတယ်ကျွန်တော်ရဲ့အမျိုးသားဆောင်မှာအမွာညီကိုနှစ်ယောက်ရှိပါတယ်သူတို့အကြောင်းကျွန်တော်ကောင်းကောင်းသတိရပါတယ်အကိုဖြစ်တဲ့သူကအရက်ရှည်ပြီးတော့အလုပ်ကိုကြိုးစားတယ်အေးအေးဆေးဆေးနေတတ်ပါတယ်ညီဖြစ်တဲ့သူကတော့အရက်ပုတ်ပြီးတော့မကြာခဏပြဿနာဖြစ်တတ်ပါတယ်ကျွန်တော်တို့ဘော်ဒါဆောင်ထဲမှာဟင်းချက်ချင်းဆေးလေးတောက်ချင်းကြံတန်းသောစကားများကိုမပြောချင်းစသဖြင့်တားမြစ်ထားပါတယ်တနေ့ကျွန်တော်နေတဲ့ကျွန်တော်ရဲ့အိမ်ဘက်ကိုဆေးလေးအနံ့ရလာဒါကြောင့်ကျွန်တော်အနံ့ရှိတဲ့ဘက်ကိုကျွန်တော်အနံ့ခံရင်းဘော်ဒါဆောင်ဘက်ကိုကျွန်တော်သွားရှာတယ်ဖြစ်ချင်တော့ညီငယ်ဖြစ်တဲ့သူရဲ့အခန်းကနေဒီဆေးလေးငွေနဲ့ရမှန်းကျွန်တော်သိလိုက်ဒါနဲ့ကျွန်တော်အခန်းထဲကိုဝင်ပြီးတော့ကျွန်တော်သူ့ရဲ့အခန်းထဲကိုဝင်လိုက်တဲ့အခါမှာသူကြောက်လန့်ပြီးတော့သူဖုံးကွယ်မိတယ်သူဖုံးဖို့ကြိုးစားတယ်သူတော်တော်ကြောက်နေပါတယ်ကျွန်တော်သူ့ကိုစကားလေးတစ်ခုမဲ့ပြောခဲ့တယ်မင်းရဲ့တရေကျန်းစာအုပ်ကိုခဏငားပါလို့သူဆီကတောင်းပြီးတော့ကျွန်တော်ပြန်လာခဲ့တယ်သူလည်းကျွန်တော်ကိုအဲ့ဒီကျန်းစာအုပ်ကလေးပေးလိုက်ပါတယ်ဒီအကြောင်းအရာနဲ့ပတ်သက်လို့ကျွန်တော်အခြားထွေထွေထူးထူးတော့တိတ်တော့မမှတ်မိတော့ပါဘူးတခုတော့ဥပုံနဲ့မနဲ့ခင်းမှာသူကျွန်တော်စီရောက်လာတယ်ဆရာကျွန်တော်ခံတိုက်တဲ့အပြစ်ကိုကျွန်တော်မခံလိုက်ရတဲ့အတွက်ကြောင့်အခုကျွန်တော်ပြောင်းလဲလာပြီဆရာသူအဲ့လိုပြောတယ်ကျွန်တော်အဲ့ဒီအခါကျမှပဲပြန်စဉ်းစားကြည့်ကျွန်တော်မှန်ကန်တဲ့အလုပ်ကိုလုပ်ခဲ့တဲ့နေ့တစ်နေ့ဖြစ်နေပါတယ်ဘာကြောင့်လဲဆိုတော့ဒီလူငယ်လေးကအခုချိန်မှာအမှုတော်သာသနာလုပ်ငန်းမှာအင်မတန်မှထူးကျွန်တဲ့သာသနာပြုဆရာတယောက်ဖြစ်လာခဲ့ပါပြီမိတ်ဆွေအရာအလုံးဟာကျေးဇူးတော်ဆိုင်ရာလှုပ်ရှားမှုတစ်ခုကနေအစပြုလာတာပါ။အဲတော့ဖခင်သခင်ရဲ့ကျေးဇူးတော်ဟာကျွန်တော်ရဲ့ဘဝအသက်တာမှာပြောင်းလဲမှုကြီးတစ်ခုကိုဖြစ်လာစေနိုင်ပါတယ်။ကျွန်တော်ရဲ့အခက်အခဲတွေကိုပြောင်းလဲပေးစေနိုင်ပါတယ်။ကျွန်တော်မှရှိတဲ့ပြဿနာတွေကိုပြောင်းလဲပေးစေနိုင်ပါတယ်။ဒါကြောင့်မို့ဒီကျေးဇူးတော်ကိုကျွန်တော်ရှာဖွေစဉ်းစားဆင်ခြင်ကြဖို့ကျွန်တော်အနေနဲ့ဖိတ်ခေါ်အပ်ပါတယ်
ုင်းများမှာအိုးလေးရှင်အကကဲများကိုကူပြီးတန်းနေမင်းရဲ့မြေတားတကယ်ကြီးမားနေနိုင်လို့မရတာကိုသိတယ်အားပေးစကားရေဆိုးတယ်လေI took up while I shall me and me it just sing every let's up down my joy today so show me a man and yes I am I me a pen we go back to me so did it thoughtMashimiashiye,lamomyazwa pwepeme,agozyamya,opwishalaitai,meyajingwingobetanjane,chawtwirekiitkumapomereka,meyazgakoaba.အမြင်မှာမျောလင်းခြင်းအတန်လွင့်အစီအစဉ်ကနေထုတ်လွှင့်ခဲ့တဲ့အစီအစဉ်မှာဓမ္မတေးဂုံတော်ချီးမွမ်းခြင်းတခြင်းများကိုသခင်ယေရှုခရစ်နာမတော်အဖင်အမှုတော်အတွက်ဆက်ကတီးဆိုရေးဆက်တီးကုန်တိခတ်ပေးကြတဲ့အစိုးပညာရှင်များတေးဆရာများဂီတအနုပညာရှင်များတေးစီစဉ်ထုတ်လုပ်ခဲ့ကြတဲ့အသင်းတော်အသီးသီးအားလုံးကိုကျွန်တော်တို့ AWR မြန်မာရေဒီယိုအတန်လွင့်အစီအစဉ်ကနေလိုက်လဲစွာကျေးဇူးတင်အပ်ပါတယ်ထာဝရဘုရားရှင်ကနေတင်တို့အသီးသီးပေါ်မှာကြွယ်ဝများပြားစွာသောကောင်းကြီးမင်္ဂလာများကိုဆင်ဆက်မပြတ်တွန်းလောင်းချပေးပါစေ။ရှေ့ဆက်လက်ပြီးတော့လည်းအမှုတော်မြတ်မှာပါဝင်ဆက်ကနိုင်ရပါစေလို့ကျွန်တော်တို့ AWR မြန်မာအတန်လွင့်အစီအစဉ်ကနေမှတ်တမ်းတင်ဂုဏ်ပြုအပ်ပါရခင်ဗျာ။
တရှိမိတ်ဆွေတို့ရေလူတရိတ်ဆန်တရှိတတဘာတွေဟာပတ်ဝန်းကျင်နဲ့ကင်းကွာနေလို့မရပါဘူးမိမိတို့ပတ်ဝန်းကျင်ကိုမိမိတို့ပိုင်ဆိုင်နေကြပါပြီကျမတို့ရဲ့ပတ်ဝန်းကျင်ထိမ့်သိမ်းရေးဆောင်ရွက်မှုမှာလူတိုင်းပါဝင်ခွင့်ရနေကြပါပြီဒါဆိုရင်ပတ်ဝန်းကျင်ရဲ့ဖြစ်ပျက်နေမှုတွေပြောင်းလဲနေမှုတွေကိုလူတိုင်းဂရုပြုဖို့လိုအပ်နေပြီလေဘာတွေပြောင်းလဲနေသလဲဘာတွေဖြစ်ပျက်နေပြီလဲဘာတွေလိုအပ်နေပြီလဲဘာတွေပြုလုပ်သင့်ကြသလဲဆိုတဲ့အချက်တွေကိုသတိပြုလှုပ်ဆောင်ကြရမှာဖြစ်ပါတယ်ဒီနေ့လဲပတ်ဝန်းကျင်အကြောင်းသိကောင်းစရာအချိန်မှာပတ်ဝန်းကျင်အကြောင်းဘယ်လောက်စိတ်ဝင်စားစရာကောင်းသလဲဆိုတာနားထောင်ကြရအောင်နော်မြောလင့်ချင်းအတံမြန်မာပိုင်းအစီအစဉ်ကိုနာတော်တာဆင်းနေကြတဲ့တောတာရှင်များမင်္ဂလာပါရှင်တောတာရှင်များရှင်ပတ်ဝန်းကျင်အကြောင်းသိကောင်းစရာအချင်းကိုရောက်လို့လာပါပြီဒီကနေ့မှာတော့တဘာဝပတ်ဝန်းကျင်မှာယူကလစ်ပင်အကြောင်းသိကောင်းစရာကိုနာတော်တာဆင်းကြပါစို့တောတာရှင်များရှင်နိုင်ငံတော်ကြီးကဲတို့ရဲ့လမ်းညွှန်ချက်အတိုင်းတစ်တော်ရဲရဝန်ကြီးဌာနအနေနဲ့ကျေးလက်အရာထူထောင်ရေးအတွက်ယူကလစ်သစ်ပင်ကိုပြုစုပြောထောင်ကြတယ်2008ခုနှစ်မိုးရသည်ကစပြီးပြည်နယ်နဲ့တိုင်းအသီးသီးအိမ်ချံဝင်းနဲ့ရွာနီးချုပ်ဆမြေလွတ်တွေမှာစိုက်ပျိုးခဲ့တယ်2009ခုနှစ်မိုးရသည်မှာတော့တနင်္ဂနွေလုံးအတိုင်းအတာနဲ့စိုက်ပျိုးဆောင်ရွက်ပြီး2010ခုနှစ်မှာလည်းဆက်လက်စိုက်ပျိုးနေပါတယ်ယူကလစ်ပင်ဟာအကြီးမြန်တယ်ရာသီဥတုဒဏ်လည်းခံနိုင်တယ်ခုတ်လဲပြည့်တဲ့နောက်ငုတ်တက်ပေါက်မျိုးဆက်မှုကောင်းမွန်တယ်မြေအမျိုးအစားညံ့ပေမဲ့ရှင်သန်ကြီးထွားနိုင်တယ်မြေစည်းလွှာအားလဲတွတ်တက်ဖွံ့ဖြိုးစေနိုင်တဲ့အပြင်အမဲစိမ့်လန့်တဲ့အရွက်တွေကြောင့်ပတ်ဝန်းကျင်ထိမ့်သိမ့်မှုသာမကစိမ့်လန့်စုပြည့်တဲ့တာယာလပစေတဲ့ပတ်ဝန်းကျင်ကိုလည်းရရှိစေပါရဲ့ရှင်။ယူကလစ်ပင်ကို1990ခုနှစ်ကစပြီးကြဲကြဲပြန့်ပြန့်စိုက်ပျိုးခဲ့တဲ့1990ခုနှစ်မှာအိန္ဒိယနိုင်ငံရဲ့လစ်လာတွေ့ရှိချက်အရယူကလစ်ပင်ရဲ့ရေဆုပ်ယူမှုဟာသူရှင်သန်ပေါက်ရောက်နေတဲ့ဒေသမှတခြားသစ်မျိုးဖြစ်တဲ့ကုတ်ကိုတို့ထက်ပိုမိုချင်းရှိကြောင်းသိရတယ်။ယူကလစ်ကိုစနစ်တကျထိမ့်သိမ်းစောင့်ရှောက်ထားလို့ရှိခြင်းတဘာဝဖြစ်စဉ်တွေရမြေစီဩဇာကိုလည်းအနှောက်အယှက်ဖြစ်မှာမဟုတ်ပါဘူး။ယူကလစ်ဟာတဘာဝအကာအကွယ်အနေနဲ့လည်းအသုံးဝင်တဲ့သစ်မျိုးဖြစ်တယ်။တရုတ်နိုင်ငံမှာကံယူရန်မြစ်ကမ်းပါးတွေမှာယူကလစ်ပင်တွေကိုလေကာတန်းအဖြစ်စိုက်ပျိုးထားခြင်းဖြင့်တိုက်ဖုန်းမုန်တိုင်းကြောင့်ထိခိုက်ပျက်စီးမှုကို50ရာခိုင်နှုန်းကနေ80ရာခိုင်နှုန်းအထိကာကွယ်ပေးနိုင်ကြောင်းတွေ့ရှိရတယ်။ကြီးထွားတဲ့ပင်ကြီးတွေဖြစ်တဲ့အတွက်ကျင်းငယ်နဲ့အင်းဆက်မျိုးစိတ်တွေနားခိုတဲ့နေရာဖြစ်စေတဲ့တဘာဝပတ်ဝန်းကျင်အတွက်လည်းအချိန်ကြာလာတာနဲ့အမျှရေရှည်မှာအကျိုးရှိစေမှာဖြစ်ပါတယ်။သောတာရှင်များရှင်ယူကလစ်ပေါက်ရောက်ဖို့လဲရာသီဥတုနဲ့မြေအမျိုးအစားကန့်တတ်ချက်နှဲပါပါတယ်။ပိုးမွှားယောဂတံကာဝယ်နိုင်တယ်၊သစ်စေပေါ်ပေါ်ရနိုင်တယ်၊မျိုးထောင်မှုလွယ်ကူတဲ့နေရာဒေသမျိုးစုံမှာရှင်သန်ပေါက်ရောက်နိုင်တယ်၊အိမ်သုံးကုန်အမျိုးမျိုးပျော့ဖတ်တဲ့စက္ကူလုပ်ငန်းတွေအတွက်ကုန်ချမ်းအဖြစ်အသုံးပြုနိုင်ပါတယ်ဆေးဘက်လဲဝင်ပါတယ်ဘက်ဆုံအသုံးဝင်တဲ့အရင်းနီးနေနေနဲ့အကျိုးအမြတ်တွက်ချေကတ်တဲ့သစ်မျိုးဖြစ်ကြောင်းလေ့လာတွေ့ရှိရပါတယ်ယူကလစ်ကိုပတ်ဝန်းကျင်စိမ့်လန်းစုပြည်ရေးနဲ့စီးပွားရေးအတွက်အာရှနိုင်ငံတွေမှာစိုက်ပျိုးကြတယ်ယူကလစ်ကိုစိုက်ပျိုးခြင်းဖြင့်ဆေးဝါးနဲ့ဓာတုကုန်ချမ်းတွေကိုရရှိရုံသာမကဘူးမြေစီလွာကောင်းမွန်တဲ့တစ်တော်မြေတွေကိုလည်းပြန်လည်ထူထောင်ပြီးဖြစ်ပါတယ်။ယူကလစ်ပင်တွေကိုနေရာဒေသအနှံ့စိုက်ပျိုးခြင်းဖြင့်ပတ်ဝန်းကျင်ထိမ့်သိမ့်ရဲ့အတွက်ဖိုးထက်တန်လာတဲ့သစ်မျိုးဖြစ်တဲ့အတွက်တောတရှင်မိတ်ဆွေတို့ရဲ့အရာဒေသမှာယူကလစ်ပင်ကိုလည်းစူးစမ်းပြီးစိုက်ပျိုးခြင်းဖြင့်ပတ်ဝန်းကျင်စိမ့်လန်းစုပြည့်မှုရှိအောင်ဆောင်ရွက်နိုင်ကြပါစေရှင်။တောတရှင်ပေါင်းရှင်လန်းချမ်းမြေ့ကြပါစေရှင်။我睡不眠，留住你，留大家，哎呀呀，别记录那边，就一个吧，但呀呀，留那边。怕人家心中挂，你的心比我的个吧，亲密点，亲密点，红红的脸。Nailo mi che più lei ro do ye ga ba ye
ညလင်းချင်းအတန်တောတာရှင်များခင်ဗျာညလင်းချင်းအတန်ဌာနကိုဖုန်းနဲ့ဆက်သွယ်လိုပါက3931098လိုင်းခွဲနံပါတ် 119 ဒုဆက်သွယ်နိုင်ပါတယ်ခင်ဗျာတောတာရှင်များရှင်ဒီအစီအစဉ်မှနောက်ဆုံးထုတ်လွှင့်ပေးမယ့်အစီအစဉ်ကတော့စာဖတ်သူကန္တာဖြစ်ပါတယ်တောတာရှင်များခင်ဗျာစာဖတ်သူကန္တာကနေကျွန်တော်လာမျိုးဝင်းမင်္ဂလာပါလို့နှခုဆက်တာပါတယ်ဒီကဏ္ဍမှာတော့ဖရဲသခင်ရဲ့တန်ရှင်သောဝိညာဉ်တော်တိုက်တွန်းနှိုးဆော်မှုကြောင့်ရေးသားပြုစုကြတဲ့စာရေးဆရာကြီးများရဲ့စာအုပ်စာပေများကနေရွေးယူကောက်နှုတ်ဖော်ပြခြင်းဖြစ်ပါတယ်ဒီကနေ့မှာတော့စာရေးဆရာကြီးမတ်ဖန်လီရေးသားပြုစုတဲ့မမေ့အပ်သောနေ့ဆိုတဲ့စာအုပ်ကနေကောက်နှုတ်ထားတာဖြစ်ပါတယ်တောတာရှင်များခင်ဗျာဖရဲသခင်ကသူ့ပေးထားတဲ့ဂရုတွေပေါ်မှာသူဟာတစ္ဆာရှိရှိနဲ့စောင့်ထိန်တဲ့ဖရဲသခင်ဖြစ်ပါတယ်ဒီဂရုတွေကိုယနေ့ထက်တိုင်အောင်ခရီးတီကြီးစွာနဲ့စောင့်ထိန်လက်ရှိပါれခင်ဗျာ။ရာဇဝင်ပထမဆောင်အခန်းကြီးနှစ်အငယ်30မှာငါ့ကိုချီးမြှောက်သောသူတို့ငါချီးမြှောက်မည်။ငါ့ကိုမထီမဲ့မြင်ပြုသောသူတို့သည်ဂုံအသေးရေပြက်ကြလိမ့်မည်။တမန်ကျမ်းစာကဖော်ပြထားတဲ့စာသားများဟာယနေ့အချိန်ထိပဲ့တင်ထားလက်ရှိပါသေးတယ်။နှုတ်ကပတ်တော်ဖော်ပြချက်များဟာကျွန်တော်ပုံမှာတက်ဆိုင်မှုရှိနေပါသေးတယ်။လွန်ခဲ့တဲ့နှစ်ထောင်ပေါင်းများစွာကမှန်တယ်လို့အခုလည်းပဲမှန်ပါတယ်။တရားဝါကျမ်းခန်းကြီး28အငယ်1ကနေ3မှာသင်ဖျားသခင်ထာဝရဘုရား၏စကားကိုနားထောင်ရင်သင်အပေါ်မှာတက်ရောက်လက်တန့်သောကောင်းကြီးမင်္ဂလာဟုမူကားသင်သည်မြို့၌မင်္ဂလာရှိလိမ့်မည်တော၌လည်းမင်္ဂလာရှိလိမ့်မည်ဖျားသခင်ကသူ့ရဲ့စကားကိုနားထောင်သောသူအတွေ့ကောင်းကြီးမင်္ဂလာပေးဖို့ဂရုတော်ထားပါတယ်ထို့နည်းတူစွာပါပဲတတ္တမနေဥပုံနေကိုအပတ်စဉ်စောင့်ရှောက်တဲ့သူတွေအတွေ့ဖျားသခင်ကကောင်းကြီးမင်္ဂလာပြင်ဆင်ထားပေးပါတယ်ကဘာယုဖန်ဆင်းခဲ့တဲ့အချိန်တုန်းကဖရဲသခင်ကတတ္တမန်တွေကိုကောင်းကြီးမင်္ဂလာပေးခဲ့ပါတယ်ဖရဲသခင်ကောင်းကြီးပေးတဲ့အရာတိုင်းဟာထာဝရစဉ်လဲတည်ပါတယ်ခင်ဗျဒါကြောင့်ကျွန်တော်တို့တောတာရှင်တို့အနေနဲ့ဖရဲသခင်ရဲ့ထာဝရကောင်းကြီးမင်္ဂလာကိုရရှိလိုတယ်ဆိုရင်တတ္တမန်တွေဥပုံတွေကိုလိုက်နာစောင့်ရှောက်ခြင်းအပြင်ထာဝရကောင်းကြီးမင်္ဂလာတွေအစဉ်ဆက်မပြတ်ရရှိမှာတည်ကြပါတယ်ဒါကြောင့်ဒီမှာသတိထားရမယ့်မိဂွန်းတချို့ရှိပါတယ်ဥပုံတွေကိုဘယ်လိုစောင့်ရှောက်မလဲကျွန်တော်ရရှိတဲ့ကောင်းကြီးမင်္ဂလာတွေကိုဖျက်ဆီးနိုင်တဲ့အရာတွေရောရှိသလားတချို့အပြောဆိုအမူအရာတွေဟာဥပုံတွေနဲ့မစီလျော်တာတွေရှိနေပါလားမလားစသဖြင့်မိကွန်းတွေရှိနိုင်ပါလိမ့်မယ်ဒါကြောင့်ဖရဲသခင်ကဥပုံတွေမှာဘာတွေလုံနိုင်တယ်ဘာတွေမလုံနိုင်ဘူးဆိုတာတော့စင်းပြုစုမထားပါဘူးအဲဥပုံတွေမှာအသေးစိတ်ပြတ်ထန်းချက်မရှိပေမဲ့ဥပုံတွေအတွေ့အကြုံမူအားဖြင့်ကျွန်တော်တို့ကိုလမ်းပြထိန်ကွက်သွားတာတော့တွေ့ရပါလိမ့်မယ်အဲ့တော့ဖရဲသခင်တံမှာဆုတောင်းပြီးတော့အံ့နာမှုပြုမယ်ဆိုရင်တော့တောတာရှင်တို့ကိုယ်တိုင်ဥပုံနေဆောင်းလျှောက်တဲ့အခါမှာကြွယ်ဝများပြားတဲ့အတွေ့အကြုံကိုရရှိမှာသိကြပါတယ်။ဒါကြောင့်ကျွန်တော်နဲ့အတူဖရဲသခင်ရှိနေခြင်းကိုခံစားပြီးတော့ဖရဲသခင်ရဲ့မေတ္တာကိုဥပုံနေတိုင်းခံစားနိုင်မှာသိကြပါတယ်။ကျွန်တော်နေတဲ့ဒီနေ့အကြံပြုလိုတာကတော့ဥပုံနေကိုဆောင်းလျှောက်ခြင်းနဲ့ပတ်သက်တဲ့တမန်ကျမ်းစာမှာဖော်ပြထားတဲ့အချက်များကိုဖော်ပြလိုပါတယ်။ပထမဆုံးသတိထားရမှာတော့ဥပုံနေဟာဖရဲသခင်အားဝတ်ပြုကိုးကွယ်ဖို့ပြဋ္ဌာန်းထားတဲ့နေ့တစ်နေ့ဖြစ်တယ်ဆိုတာကိုပါပဲ။ဒါကြောင့်ဥပုံနေမှာဥပုံဆောင်ခြင်းအနှစ်သာရဝတ်ပြုကိုးကွယ်ခြင်းဖြစ်ပါတယ်။ကောင်းကင်သားများအားလုံးနဲ့အတူဥပုံနေမှာကျွန်တော်တို့အတူတကွဖရဲသခင်အား"အိုးထာဝရဖရာ၊ကိုတော်သည်ခတ်သိမ်းသောအရာတို့ကိုဖန်ဆင်းတော်မူပြီးထိုအရာတို့သည်အလိုတော်ကြောင့်ဖြစ်၍ဖန်ဆင်းလျက်ရှိကြပါ၏။ထို့ကြောင့်ကိုတော်သည်ဘုန်းအသည်တကိုးတော်ကိုခံစားထိုက်တော်မူ၏"လို့ကြွေးကြော်ပြီးတော့ဖရဲသခင်အားဖန်ဆင်းရှင်ဖြစ်တဲ့အကြောင်းကိုကျွန်တော်တို့ဝတ်ပြုကိုးကွယ်ကြဖို့ဖြစ်ပါတယ်။ဥပုံနေ့တိုင်းမှာဇီဝအသက်ကိုပေးသနာတော်မူခဲ့တဲ့ဖရဲသခင်ကိုဖန်ဆင်းရှင်ဖြစ်ဝတ်ပြုကိုးကွယ်ကြပါ။ဝတ်ပြုအကြံအခန်းကြီး23အငယ်3မှာ6ရက်ပတ်လုံးအလုပ်လုပ်ရမည်။တတ္တမနေ့ရက်သည်ညင်ဝတ်စွာနေရသောဥပုံနေ့ဓမ္မစည်းဝေးခြင်းကိုပြုရသောနေ့ဖြစ်၏လို့ဆိုပါတယ်။ဒါကြောင့်ဥပုံနေ့ဟာတန်ရှင်သောဓမ္မစည်းဝေးတဲ့ပွဲနေ့ဖြစ်ပါတယ်။ဒီနေ့မှာဖရဲသခင်လူအပေါင်းတို့ဟာတန့်ရှင်းသောစုယုံခြင်းနဲ့ဝုပြုကိုးကွယ်ခြင်းဂုံတော်ချီးမွမ်းခြင်းတွေပြုလုပ်ကြဖို့ပါပဲတောတာရှင်များခင်ဗျာဟိုလွန်ခဲ့တဲ့နှစ်ပေါင်းများစွာကတည်းကဖျားသခင်ရွေးချယ်ခဲ့တဲ့ယူဒာလူမျိုးဂျူးလူမျိုးတွေဟာဥပုံနေတိုင်းဖျားရှင်ကိုဝုပြုကိုးကွယ်ကြပါတယ်အဓမ္မသစ်ကျမ်းမှာလည်းပဲဥပုံနေဆောင်းလျှောက်ခြင်းနဲ့ပတ်သက်လို့သခင်ယေရှုခရစ်ကကျွန်တော်တို့ကို
နမူနာပေးခဲ့ပါသေးတယ်။တမန်ကျမ်းစာကိုရေးတဲ့ရှင်လုကာလည်းဥပုံနည်းနဲ့ပတ်သက်လို့သခင်ယေရှုခရစ်ဘလို့စောင့်ရှောက်ခဲ့တယ်ဆိုတာကိုမှတ်တမ်းတင်ထားတာတွေ့ရပါတယ်ခင်ဗျ။ရှင်လုကာခရစ်ဝင်ခန်းကြီး၄အငယ်၁၆မှာဒီလိုတွေ့ပါတယ်။ကြီးပွားတော်မူရာနာဇရက်မြို့သို့ပြန်ရောက်လင်ထုံးစံတော်ရှိသည့်အတိုင်းဥပုံနည်း၌တရားစရတ်သို့ဝင်၍ကျမ်းစာကိုဖတ်ယူခြင်းကထတော်မူ၏။တော်ရရှင်တို့ခင်ဗျာသခင်ယေရှုခရစ်အတွက်ဥပုံနည်းဟာဝတ်ပြုကိုးကွယ်ခြင်းအဖြစ်အဖဖရားသခင်နဲ့ခင်မင်ရင်းနှီးမှုကိုရယူပါတယ်။ဒါကြောင့်ကျွန်တော်တို့ဖရားသခင်သားသမီးလူသားအားလုံးဟာစုယုံပြီးတော့ဖရားသခင်နာမတော်ကိုတခြင်းအဖြစ်ချီးမွမ်းထောပနာတည်ဆိုခြင်းနှုတ်ကပကျမ်းစာကိုလေ့လာခြင်းဖဖရားသခင်တမန်ဆုတောင်းခြင်းအဖြစ်ရှာခြင်းနောက်တူးနဲ့တူးအချင်းချင်းမိသားရဖွဲ့လို့ခင်မင်ရင်းနှီးမှုအဖြစ်ကောင်းခြင်းမင်္ဂလာကိုရယူနိုင်ပါတယ်။ဥပုံနည်းတိုင်းသခင်ယေရှုခရစ်ဟာငယ်စဉ်ချိန်မှတောင်ဖခင်ကိုကူလုံနေတဲ့လက်သမားပစ္စည်းတွေကိုလက်သမားယုံမှာထားခဲ့ပြီးတော့ဓမ္မစရက်မှာတွားရောက်ဝတ်ပြုလေးရှိပါတယ်။ဒါကြောင့်ဥပုံနည်းဟာသခင်ယေရှုခရစ်အတွက်ဝတ်ပြုကိုးကွယ်ဖို့ရန်အတွက်အင်မတန်မှအရေးကြီးတဲ့နေ့တစ်နေ့ဖြစ်ပါတယ်။နောက်ဥပုံနည်းဝတ်ပြုကိုးကွယ်ခြင်းဟာသခင်ယေရှုခရစ်ဝိညာဉ်တော်အင်အားဖြည့်တင်းမှုလည်းဖြစ်ပါတယ်။ဒါကြောင့်ဓမ္မသစ်ခေကျွန်တော်တို့ခရစ်ယာန်များကလည်းဥပုံနည်းတိုင်းကျွန်တော်တို့ရဲ့ဝိညာဉ်အင်အားကိုပြန်လဲနှိုးကြဖို့ရန်အတွက်ဥပုံတွေကိုစောင့်ထင်းဖို့လိုအပ်ပါတယ်။ဟေဘဲလူမျိုးဖြစ်တဲ့တမန်တော်ကြီးရှင်ပေါလုလည်းပဲဥပုံတော်တွေကိုစောင့်ထင်းခဲ့တာတွေ့ရပါတယ်။ဟေဘဲဩဝါဒစာအခန်းကြီး30အငယ်24 25မှာမေတ္တာစိတ်ရှိစေခြင်းက၎င်းကောင်းသောအကျင့်ကိုကျင့်စေခြင်းက၎င်းတိုက်တွန်းနှိုးဆော်ရသောအခွင့်ကိုရှာ၍အချင်းချင်းတယောက်ကိုတယောက်စာနာကြည့်ရှုကြကုန်ဟာလူချို့တို့ဤထုံးစံရှိသည့်အတိုင်းအချင်းချင်းစုဝေးခြင်းအမှုကိုမရှောင်မလွဲကြနဲ့။အချင်းချင်းတို့ကိုတိုက်တွန်းနှိုးဆော်ကြလော။ကာလအချိန်ရောက်လို့ပြီးကိုထောက်ဖြင့်တာ၍စူးစားကြလော။ဥပုံနေတိုင်းဖျားရှင်ကိုဝုတ်ပြုကိုးကွယ်ခြင်းအဖြစ်ကြည်နတ်မှုပျော်ရွှင်မှုရရှိအောင်ဖျားသခင်ကကျွန်တော်တို့အတွက်ခေါ်ဖိတ်နေပါတယ်။တော်တာရှင်တို့ခင်ဗျာ။ဒါကြောင့်ဥပုံနေဝုတ်ပြုကိုးကွယ်ခြင်းကိုအလေးထားဖို့တိုက်တွန်းပြရစေ။ဥပုံနေဝုတ်ပြုကိုးကွယ်တဲ့ခါမှာကိုယ့်ရဲ့အလုပ်ပေါ်မှာဦးစားတော့မပေးပါနဲ့။ကျွန်တော်တို့နေ့စဉ်ရုန်းကန်လှုပ်ရှားနေရတဲ့ဒုက္ခကနေဒီနေ့ဥပုံနေဟာကျွန်တော်တို့အတွက်လွတ်မြောက်မှုရရှိပါတယ်။အေးစေးစေးအနားယူကွင်းရရှိပါတယ်။နေ့စဉ်နဲ့အမျှဝန်းစားအတွက်ရှာဖွေရတဲ့ဝန်ထုတ်ကြီးကဒီနေ့ဥပုံနေ့မှာကျွန်တော်တို့အတွက်လွတ်မြောက်စေပြီးတော့ကောင်းဆုံးညီတက်မှုကိုခံစားနိုင်ဖို့ဖရာသခင်ကအခွင့်ပေးနေပါတယ်။ဖရာသခင်ရဲ့ပညတ်တော်ဆယ်ပါးထဲမှာသရုပ်ထပညတ်ဟာအင်မတန်မှရိုးရှင်းပါတယ်။နားလည်မှုလွဲစရာလဲဘာတစ်ခုမှမရှိပါဘူး။ဖရာသခင်ကကျွန်တော်တို့အင်မတန်မှကောင်းမွန်တဲ့အကြံကိုပေးတာပါ။ဥပုံနေ့ကိုတန်ရှင်းစေခြင်းကထိုနည်းရက်ကိုအောက်မေ့လို့၆ရက်ပတ်လုံးအလုတ်မျိုးကိုကြိုးစား၍လှုပ်ဆောင်လောတတ္တမနည်းရသည်တင်းဤဖျားသခင်ထာဝရဖျားဤဥပုံနည်းဖြစ်ထိုနေ့၌အလုတ်မလုတ်ရဒါပေမဲ့ဒီကနေ့ကျွန်တော်တို့တွေဟာဥပုံနည်းကိုဂယူမဆိုင်ဖဲရှိနေတတ်ပါတယ်ဖျားသခင်ကထိုနည်းရကိုအောက်မေ့လောလို့ပြောပေမဲ့ဒီနေ့ကဘာမှရှိတဲ့လူအများစုဟာတတ္တမနည်းရမှာဖျားသခင်ဥပုံနည်းဖြစ်တဲ့အကြောင်းမေ့လျော့နေကြပါတယ်ဥပုံနည်းဟာလူအများမေ့လူနီးပါးဖြစ်နေတဲ့ပြညတ်တော်ဖြစ်နေပါတယ်ခင်ဗျာဖျားသခင်တန့်ရှင်းအောင်ပြုလုပ်ထားတဲ့အရာကိုသာကျွန်တော်တို့တန့်ရှင်းအောင်ထားနိုင်ပါတယ်။ဒါဥပုံနေ့မှာဝုတ်ပြုကိုးကွယ်ခြင်းအဖြစ်ကျွန်တော်တို့တန့်ရှင်းအောင်ပြုလုပ်နိုင်ပါတယ်။အလုပ်ပေါ်မှာဦးစားပေးရင်ဖျားသခင်တန့်ရှင်းအောင်ပြုလုပ်ပေးခဲ့တဲ့ဥပုံနေ့ကိုညံ့ညောင်းအောင်ပြုလုပ်ပြီးတော့ဖျားသခင်ကိုလေးစားမှုမရှိရာရောက်သွားနိုင်ပါတယ်။ဒါကြောင့်ကျွန်တော်တို့တို့အနေနဲ့သတိထားစရာကောင်းတဲ့အချက်ပါ။ဒါကြောင့်တော်ရရှင်များခင်ဗျာသခင်ယေရှုခရစ်ကရှင်ယောဟန်ခရစ်ဝင်ခန်းကြီး၈အငယ်30နှစ်မှာတမာတရားကိုလည်းတည်သဖြင့်ထိုတရားသည်တင်တို့ကိုလွတ်လိမ့်မည်ဥပုံတွေကိုဝုတ်ပြုကိုးကွယ်ခြင်းရဲ့တမာတရားဟာကျွန်တော်တို့ကိုအမြဲတစေယုံကံနေရတဲ့အလုတ်ကနေလွတ်မြောက်မှုပေးနေတယ်မဟုတ်ပါလားဥပုံတွေအပတ်စဉ်တိုင်းမှာတကိုးကြည့်တော်မူတဲ့ဖရာသခင်ဖန်ဆင်းရှင်ကကျွန်တော်တို့ကိုအလုတ်ကနေနားလို့ဝုတ်ပြုကိုးကွယ်မှုပြုဖို့ခေါ်ယူနေပါတယ်တော်ရရှင်တို့ခင်ဗျာဒီနေ့ခေတ်မှာတော့လူတော်တော်များများဟာအလုတ်ပေါ်မှာတန်ဖိုးထားနေကြပါတယ်တကယ်တော့ဥပုံတွေကကျွန်တော်ရဲ့စစ်မှန်တဲ့တန်ဖိုးကိုသိရှိဖို့ရန်အတွက်အခွင့်အရေးပေးနေတာပါကျွန်တော်တို့ဟာဖရာသခင်ဖန်ဆင်းတော်မူခြင်းခံရတယ်ဖရာသခင်ကျွန်တော်တို့ကိုချစ်မြတ်နိုးတယ်ဆိုတဲ့တန်ဖိုးဖရာသခင်ကကျွန်တော်တို့ကိုအပြစ်ကနေရွေးနှုတ်တော်မူခဲ့တယ်ဆိုတဲ့အကြောင်းကိုသိဖို့ဒီဥပုံလေးမှာစောင့်ရှောက်ခြင်းအပြင်သိမြင်ရမှာပါဒါကြောင့်တော်ရရှင်များကိုဖရာသခင်ရဲ့ရှေ့မောက်မှာကျွန်တော်ရဲ့ထာဝရတန်ဖိုးသိရှိဖို့ရန်အတွက်တတ္တမနေဥပုပ်ကိုစောင့်ရှောက်ခြင်းအဖြစ်တန်ဖိုးရှိကြောင်းသတိရအောင်ဝင်ကိုဖိတ်ခေါ်ပြသည်
ဆွေများရှင် AWR မျိုးလင့်ချင်းအတံမှအကြောင်းအရာတွေကိုပုံမသိရှိလိုပါက AWR မျိုးလင့်ချင်းအတံစာတိုက်တက်တာအမှ683သို့မဟုတ်989ဗဟိုစာတိုက်ကြီးရန်ကုန်မြို့သို့ဆက်သွယ်နိုင်ပါတယ်ရှင်ဖုန်းနဲ့ဆက်သွယ်လိုပါက3013090 3010958လိုင်းခွဲ15ကိုဓာတ်ရိုက်ဆက်သွယ်နိုင်ပါတယ်ရှင်အီးမေးလ်နဲ့ဆက်သွယ်ချင်ရင် voh@awrmyanmar.org ဖြစ်ပါတယ်အင်တာနက်ကနေရေဒီယိုအသံလွင့်အစီအစဉ်များကိုနားတော်တာဆင်လိုပါက website လိမ့်စာကတော့ www.awrmyanmar.org ဖြစ်ပါတယ်ရှင်ပြရိတ်တော်စပေးစာယူဌာနမှအောက်ပါတင်နှင်းများကိုပို့ချပေးလည်ရှိနေပါတယ်ခင်ဗျာတင်နှင်းများမှာစိတ်ဓာတ်ဒုက္ခရှာဖွေခြင်းခရစ်တော်၏အသက်တာနှင့်တုန်သင်ခြင်းများတဘာဝတရား၏ဆရာဝန်ရှိပါကျမ်းမာခြင်းနှင့်အသက်ရှိခြင်းသင်နှင့်သင်ကျမ်းမာ၏ရှာဖွေတွေ့ရှိခြင်းလမ်းညွန်သင်ခန်းစာများဖြစ်ပါတယ်ခင်ဗျာတင်နှင်းအလုံးဟာအခမဲ့တင်နှင်းတွေဖြစ်ပါတယ်ဖြည့်ဆို့ပြည့်တဲ့သူတိုင်းဂုံပြုလွှာချီးမြှင့်ပေးမှာဖြစ်ပါတယ်ရှင်ญาติတော်တန်စာပြီးစာယူဌာနတို့ဆက်သွယ်လိုပါကญาติတော်တန်စာပြီးစာယူဌာနစာရိုက်တက်တာမှတ်683ဗဟိုစာရိုက်ကြီးရန်ကုန်မြို့ญาติတော်တန်စာပြီးစာယူဌာနစာရိုက်တက်တာမှတ်683ဗဟိုစာရိုက်ကြီးရန်ကုန်မြို့တို့စာရေးဆက်သွယ်နိုင်ပါတယ်ရှင်မျောလင့်ချင်းအသားမြန်မာအစီအစဉ်ကိုနာနဲ့6နာရီမိနစ်30မှ9နာရီအထိ16မီတာကီလိုဟတ်7653ညပိုင်း9နာရီမှ9နာရီမိနစ်30အထိ16မီတာကီလိုဟတ်15015မှနေ့စဉ်အတန်လွင့်ပေးနေပါတယ်ရှင် AWR မျောလင့်ချင်းအစာခရစ်တော်ကိုမျောလင့်သောတတ္တမနေ့အသင်းတော် KSDA အာကခွန်မအတန်လွင့်ခဲ့ခြင်းဖြစ်ပါလေရှင် AWR မြွန်လင်းချင်းအတန်ကိုဖန်ယူနာတော်တာဆင်ခဲ့ကြတော့တော်တာရှင်တယောက်စီတိုင်းပေါ်မှာဖျားသခင်ကောင်းကြီးချပေးပါစေကိုစိတ်နှပြားစမ်းမွှင်လန်းကြပါစေ Jesus တင်ပါတယ်ခင်ဗျာ